Don't lie.
da bhava dukhande na dukhandu vadida basa loke tadava alili khomi pola lokata gava twin nai metta mesu thakomita di uta mesu thaka na pambe jiti tabara ni ni nyanya khati na kala dai ma tu bhola kaya kai jan le swa pwin thi hotu bhosha ma thwe phit ma se thadi metta bhava dukhande na metta di uta mesu ကြောင်းတော့လူတွေကဆောက်ပြီးလူတွေကလာကြည့်တာကြိုကြာကြာ
เจ้าเนี่ยชาพี่ดอกบัวนี่ชอบหมดเจ้านี่ย้วยทาเจ้าบ้าง30ย้วยเฉยซีซีทาบิเอไรลูเชนะบัวนี่15อุยามีมาดีเยมายောက်ได้มีมาบ่มาซอกเยอเนกจักได้250ดูด้วยดีเยยောက်ได้ชั่วมีมาซอกมั้ยสุจักได้400အထက်ဘုန်းကြီးတို့တွေ့တာတဲကသုံးဆောင်ပစ္စည်းတွေပါထည့်မယ်ဆိုလို့ရှိရင်အဲ့ဒါလည်းပူသွားစရာအကြောင်းရှိနာတတ္တရာကတော့ဘုရားကြီးကြောင်းများအကုန်လုံးပြင်ပေးဖို့ရတော့ဘယ်လိုမှမတတ်နိုင်အဲ့ဒါစွာအားရှိတယ်မြတ်ဘုန်းကြီးတို့နှံ့နှံ့ဆက်ဆက်ရောက်စီဖို့ဆိုချတဲ့အစီအမံချက်ကတော့ဒီကြောင့်သူ့အချက်တရားနဲ့လူတွေတသိတသိမောကြောင့်ဘောဂလေးကျိုက်လာဖြာပေါ်ဒေဝရဲ့ပညာတော်အမဘဒုံမဏိမြို့နယ်၅ခုအဲမြို့နယ်၆ခုကျောင်းပေါင်း1400ကျော်ဘုန်းကြီးတို့လူပတ်ပြီတို့တချက်ကိုကျ9000လုံးတွေ့ကြည့် sorryတို့အချက်တရားကို9000လုံးတက်ကြည့်လိုက်နော်ဟုတ်လားမကြောက်ရှင်ဟုတ် sorry ဈေးချတော့တချက်ကို9000လုံးမှန်တယ်အဲ့တော့6400ကျော်တော့တို့အချက်ပေါင်းဘလောက်ချက်သိန်းပေါင်းဘလောက်ရောက်သွားပြီလဲကမန်ချီချာဒီကြောင်ချက်တသိန်းဆိုလို့ရှိရင်ကျောင်းပေါင်း1300 1400ကျော်သိန်း1400ကျော်ပြီးတော့မှကြီးရွာပေါင်း980အဲ့ဒီရွာရှိတဲ့တန်ဃာတော်တစ်ပါးနဲ့ရွာကောင်းဆောင်လူကြီးတစ်ယောက်ကိုဖိတ်ခေါ်ပြီးတော့ရွာရှိတဲ့လူဦးရေနဲ့အိမ်တော်စုဦးရေကြီးကြီးပြီးတော့ဘိုးအထယ်စားစရာလည်းဆန့်အဲ့ဒါလှူတာရောပေါင်း980ကျော်ဘုန်းကြီးတို့အလှူရောက်တယ်ပစ္စည်းတွေအမျိုးအမည်ဟိုခဏန်းချပြီးတော့တစ်ခုချင်းတွဲလို့မရတော့အောင်ညံ့ပြတဲ့ပစ္စည်းတွေကားစီးတိုင်းလို့ပြောမယ်ဆိုရင်ကားစီးတိုင်းပေါင်း300ဆယ်ဘေးကားစီးတိုင်းပေါင်း300ကျော်အဲ့ဒါတွေရဲ့တန်ဖိုးကိုဘယ်လိုလုပ်တွဲတွက်တဲ့လူတွေကတော့ဆင်းရဲကြိုက်တဲ့လူတွေကတော့တွက်တော့တွက်ကြတယ်။အဲ့တွက်တာဟုတ်လားမဟုတ်လားဘုန်းကြီးကသိမယုံ။ဆင်းရဲဆိုလားတော်တော်စဉ်းစားစရာ။တခါတလေအတိအကျဆိုတွက်လိုက်တယ်ပူချင်ပူနေ။တခါတလေလည်းရော့ချင်ရော့။ဥမာပဲဆန်းဆိုကြပါနော်။ဆန်းအိတ်400ကျော်တန်ချင်း2000။ဘုန်းကြီးတို့လှူပြီးအဲ့ဒါတိဘလောက်လုံးလဲဆိုတော့2300လဲရှိတယ်2500လဲရှိတယ်ဆိုတော့ဆံကပထမဒါသဒုတိယဒါသတတိယဒါသဒီလိုသွားတော့1800လောက်နဲ့ရတယ်ဆံမျိုးလဲရှိတယ်အဲ့ဒါကတော့အညာလူပြောဆိုတော့ဆက်လိုက်ရှာကိုခဲနဲ့ထုတ်တယ်လို့ပြောတော့အဲ့ဒါလှူတဲ့ပစ္စည်းဆိုတော့ကိုယ့်အကိုဝယ်တဲ့အခါမှာတော့ဘုန်းကြီးတို့ကအညာစားလည်းမဟုတ်အကောင်းစားကြီးဝယ်လေပိုက်ဆံသိငွေချင်းကုန်ပြီးတော့အလူမနတ်မှာစွာအလတ်စားဝယ်ကိုယ့်ကိုဝယ်လာလူပြီးတော့ကိုယ့်ကိုဝယ်ပြီးလာလူတဲ့ဆံသားတော့တော်တော်စုံတယ်ကမစိန်လို့ပါတော့ဒါမျိုးလည်းပါအဲ့တော့ဘုန်းကြီးတို့မြေကောင်းသားမြေကောင်းသမီးတွေပေါ့လေအိမ်မြတ်ကျေပြန်ပြီးတော့အထေကိအနစ်နာအလွန်ကြည်မာတဲ့ဒီဒုက္ခရောက်တဲ့ကိစ္စကြီးเนาะနှလုံးသားထဲမှာကြားရမြင်ရသိရတဲ့အခါနှလုံးသားထဲကပင်ပန်ပန်းပန်းစင်းစင်းရဲ့ရဲ့နာနာကြီးကြီးခံစားတတ်ရင်အဲ့ဒါကရုဏာရဲ့သဘောဖော်ပြရရောက်အင်္ဂလိပ်လိုပြောရင်တော့ feeling for others suffering ဒါကိုဘာကြောင့်ပြောလို့ဖြစ်တယ်လဲဆိုလို့ရှိရင်เนาะညဗုဒ္ဓရဲ့အဘိဓမ္မာမှာ
Baradukhidati Badunang hadaya kabanang karoti di karuna Karuna sore siddhateko panjaya abhidama chanjirima Dilo panjaya Baradukhidati Badunang hadaya kabanang karoti di karuna Durabhadu dukha yaucha bhigo miya jaya Translate. When we see others in suffering in our hearts, we must have feeling stumbling for others' suffering. How to remove anger and sorrow? Dodha ne toka bane phemale solution. Meda bhavana mahto meda ne phe. When you know Karuna Bhavana Malebe, Karuna ne Peluya. Mimi ye chosi wa adwe, me lodo me slo shi, no? The rabbi didi kali tayi, bido. Ane zombo, babi dada doka mozandu. Da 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 lele yo, bido doka yode, nemi. Imara lene jine, doka pija. ဒီဘီမာလည်းမြေကြီးလှုပ်လို့ရေမြုပ်လို့ဒုက္ခဖြစ်ကြတယ်။ကယ်လီဖိုးနီးယားမှာကတော့မီးလောင်လို့ဒုက္ခဖြစ်ကြတယ်။မစ္စဆီပီမြေရိုးတခြားမှာတော့ရေရှမ်းပြီးအဲ့ဒီမှာလည်းအများကြီးသေးကြတယ်။အီရန်အီရတ်တို့အာဖဂန်တို့ကြတော့လည်းဘုံပေါ့ပြီးတော့ဆစ်ဖြစ်လို့တတ်လို့ဖြတ်လို့သေးကြတယ်။တကဘာလုံးလှဲပတ်ပြီးတော့မျက်စိကြဲကြဲနားကြဲကြဲနဲ့ကြည့်ကြည့်နားထောင်ကြည့် The whole one is full of suffering. Noa alamwere nemi. Sura noa nuru topa do no amyumyu. No amyumyu sura ga nuru ga asigu akong tautare no myu. Ngaza yaga no asi malayin tautare no myu. No? Shese yaga no asi taupira. Nase yaga no me asi jane no myu. Kuya khana ko nira jibira jayta yuwe ga. Tai bhaire gaun lo ya. Handa basen malayin bara ta wo. ဘုန်းကြီးတွေလောရတဲ့ဘုန်းကြီးကြတဲ့ဒုပါစင်20%လောက်တော့အဲ့တော့တို့အကြောင်းပြောကော်ဖီကောင်းကောင်းတော့ချေရင်အမေရိကန်မှာနာမည်ကြီး တထဲလဲအထင်မကြီးနဲ့သူလဲဒုက္ခရောက်နေတယ်ဆိုတာလေးပြောတာဟုတ်လားနာမဲတော့တတိယဘောသူဒုက္ခတော်ဖြစ်ကျွေးတွေပတ်ချကိုဝိုင်းလို့ကြာအိမ်မပြောတာတတိယဟုတ်လားဟိုဘာနဲ့ငါစားပြီးတော့တဲကောတွေကလူကလူတွေပြူးပြူးတဲ့မဲသူကတော့စတိုင်ကြအဲ့လိုရတယ်တိုက်တွေကတတိယကသူ့ရေကဲသစ်တာလည်းမအေးနိုင်အဲယာကွန်ဒီရှင်နဲ့လည်းသူ့အေးလို့မရဘူး Internally burning. Lame, no?
And I go, show lo so be lo. Destination, Konakura go be yale. Umami Bangawan in New York, direct piano, Lemia. Yanane Chinga, Alonso, about 6 hours in Opia. Mayamanap, and a 6 hours long of good detail body tail, sea tail. And it's a year a legion night on, Luya a legion night on, second near. So the Kayidu, Bobo Baba Piande, a Kama, Sare, Sea Tech, Kayiwigu, Lily Piande, Siga, Poco. And I lay down above him. And look, Kayiwigu, Dow Shop, Sea Tangi, Gene, Piane, Libyani, Sessions, and Yangam. Era lady la Kamaji, the Tiri le Mateta, Musulani, Sedam. That the whole one is full of a suffering, Alo no me. No? The Gabalo, my dog, I give it. Did I go to Naga, my dread Puloya Malenso, you don't keep that one, a dread Puloya Malaga, Karuna. Read it. Dogi da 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 wa uzu go, bapu bia. Karuna. Me da po so da si, karuna po le si de. Me da ga da dogi da dogi da nam yoza lo go, po le. Karuna ga da dogi da uzu go, yui po le. Amaru ba da bianya de, karuna so da ba le so de, no? Yoni ya da inbyo, velo byo, dan na. But now I have balance who said my daughter. Cabal of your salary. The Nara said, Belu Hale. And I love it that I look at Monsanto, your beetle, two so juicy, two na young little, Mabine Oma. Hola. Po, Poslo needed Karuna, yet David, who none let out. And I lila Benjamu, she was a low man. But you know, Hobby of Wedding, Alo and they done the cool load below the water. Now, long by a ye ching or Gunaga, Jotavi, Dick, Doga Yaldi, Doga, me, Jay, sing along my below Kanza. Don't look so Kanza die, eh? A target or die. But I don't care that they do about Doga Yaldi, she loved. Aduna Dura Gondi Mahadiya Gambanangro di Sinalon don't know Lare. Any say them, my don't know what comes at that day in the Bobo. Karuna, Karuna, Koya, the yellow data comes on Mother Matai Babi. Dogaya Durogo being judging Duragondo, yes, say Ted Barele. Don't look chow cha, beat up him in Bama Kanzania. A boy and Namely Kana Quata, Buddha Babari, Kriyani, Islami, Hindu, Jew, Communist, Socialist, Capitalist, and Namely Quata. Duro Gaye, Nalong Gaye, Yecheha, Doga Yaduro, me, Chaya, Belopia. Dave, come and let the Lubashia. So shall let the Demepia, Gabin and Liste, Namebe, Nalong Gaye, Yecheha, the Aloha, Shia. It is a universe, no compassion, Karuna Sura, universe, that the Alone side, go where it badane. To be Massenzama. Over there, Bada Guda, Sightchini, Miss Luigi, Buddha Bada, Ye, Luha, Korean, you are Yamam Ho. Islam, you are Bama Ho. Korean, Lure, Lugale, Boy Yam Lam Ho. Bada Yi, Melone, Chine, eh, Hola. Era, Giam, Melona, Doki, Da, Pichari, Dadoha. Ludare, Ye, Doka. Ludaranga, Chile, come, no? Father, you, Lumio, Mielone, cannot pay me the manager.
ကရုဏာမျက်လုံးနဲ့ကြည့်ပါဘာလဲပြိတ္တာကရုဏာမျက်လုံးကြည့်ရပါဘူးအဲ့ဒါ common ground အဲ့ဒီထဲမှာအလုံးလက်တွဲပြီးတော့တယောက်တယောက်ချင်းချင်းနန္ဒဆောင်းဆောင်းလျှောက်လျှောက်ဒီလိုနေကြဟုတ်လားအဲ့တော့ဒီကရုဏာစိတ်ဓာတ်ရဲ့သဘောကိုဒီလောက်တန်းနဲ့ပြီးနည်းနည်းလေး upgrade လုပ်လိုက်စိတ်ထဲမှာဒီလိုခံစားနေုံနဲ့ပြီးပြီလားဘုရားရှိတခါတည်းပိုင်းရံစီမိကထိုင်တမလင်ငွေထိုင်ထိုင်ပြီးတော့တခါပိတ်တိတ်တိတ်ဗာမိသာဒုက္ခမုဇ္ဇံသဗ္ဗိသာဒုက္ခမုဇ္ဇံတို့အေယဝရိကသတ္တဝါရိဒုက္ခမုဇ္ဇံတို့ဘုမဆံရောက်ပါအဲဒုက္ခမုဇ္ဇံတို့ရွတ်နေုံနဲ့ဆံမရောက်ဘူးဒုက္ခမုဇ္ဇံတို့ရွတ်နေုံနဲ့ဘုန်းကြီးကြောင့်တော့အမိုးမရဘူးအဲဒီတော့ compassion in action အဲ့လေလို့ပြောရင်ပါဠိလိုပြောရင်မနောကံကရုဏာကတဆင့်တက်တော့ဝစီကံမနောကံဝစီကံတော့လေယဉ်နေချင်ရင်ဒုက္ခိတတ္တဝါဒီဆံလဲရမှာမဟုတ်ဘူးဆေးလဲရမှာမဟုတ်ဘာလို့အမလဲဆိုရင်ကာယကံကရုဏာမြောက်အောင်လုပ်ကြပါဘာလဲကာယကံကရုဏာနော်ဓမ္မမစားတဲ့လူကိုကျွေးမဲ့နေမကောင်းတဲ့လူဆေးပေးမဲ့အမောကမရှိပဲလေတဲ့မိုးတဲ့နေရတဲ့လူကိုအမောကပေးမဲ့ဟောမရှိတဲ့လူကိုအဝဝပေးမဲ့အဲ့ဒါသွားလုံလိုက်ဒါပါခေါ်ကာယကကရုဏာအဲ့ဒါကိုဟိုဘက်နိုင်ငံနေမှာတော့ဘုန်းကြီးက compassion and action လို့ဒီလိုပြောတာအဲ့ဒါကြောင့်သာကတာမှာပရဒုက္ခကိနာတိဟိန္တတိဝိနာသေတိတိကရုဏာပရဒုက္ခသူတစ်ပါးတို့ရဲ့ဒုက္ခကိုကိုယ်ဆင်းရဲစိတ်ဆင်းရဲဖြစ်ကြရတဲ့ဒီဒုက္ခတွေကိုကိနာတိဟိန္တတိဝိနာသေတိကာယကံမြောက်ပေဖြောင်းနိုင်ရတယ်ဆိုရင်အဲ့ဒါကိုလည်းပဲကရုဏာကရုဏာကိုရရရလို့တတ်တာပါကောင်းစွာမှသွေမတ်တည်းပါပေကောင်းသတည်းမနောကံကရုဏာဝစီကံကရုဏာကိုဘယ်ဆင့်တိမြင့်ရကာယကံမြောက်နော်ဒီကနေ့မင်္ဂလာဈေးသူဈေးသားတွေကောင်းဆောင်လို့ဒကာဓမ္မတွေပေါင်းစုလို့ပြုကြတဲ့ဒီကောင်းမှုပါနော်ဒါမနောကံဝစီကံနဲ့ရက်မနေပဲဘယ်ထိရောက်ကာယကံထိရောက်တယ်ဘုန်းကြီးကဘယ်လေးပြန်ကဆင်းလာမနေ့ပြန်ကဘုန်းကြီးတို့ကလပုတ္တာဘာလပုတ္တာဩအထိအနာဆုံးမြို့တစ်မြို့ကျောင်းပေါင်း388ကျောင်းဘုန်းတော်ကြီးကျောင်းအဲ့ဒီဆရာတော်ကြီးတွေဘုန်းကြီးတို့ပင့်ထားနေစောကပ်ပြီးတော့တရားဥချက်တသိန်းနဲ့ငန်းတစ်စုံတစ်စုံလုပ်မယ်သူအချက်တရားလူဘောဆိုလို့ရှိရင်သိန်းပေါင်း1800လောက်လိုမယ်အဲ့ဒါတော့စောင့်အဲ့တော့ဘုန်းကြီးတို့ပရိသတ်ကြီးနားလည်ဖို့ပါအလှတန်းတွေအလှတန်းတွေလာနေသေးသမျှကလပါလို့ဘုန်းကြီးတို့ဒီကိုကြီးဆောက်ရှောက်တဲ့ဒုက္ခတွေတွေကိုကိုကြီးဆောက်တဲ့အလောက်ကမရဘူးလုံးနေပါအလှတန်းမလာတော့ဘူးဆိုမှပဲဘုန်းကြီးတွေကတော့ရတ်ထားဘုရားတောင်းလျှောက်ဘုန်းကြီးတို့လုံးနေလိမ့်မယ်အဲ့ဒါဆေးရုံဆိုလို့ရှိရင်အိုးလာတော်သားပြောသလိုပြောတော့တော်တော်လွန်သလိုဖြစ်တယ်နော်ဗဇန်းနဲ့ငကြပဲရှောင်းဝင်လဲဆင်းနေမမရှိဘူးဟုတ်လားအဲ့ဒါကြောင့်ကတုံကနီးဆေးရုံအမားဆေးရုံဘောကလေးဆေးရုံဖြမ်းမြတ်ဆေးရုံတရုံကိုကြအဲ sorry ဒေါ်လာ4000မှငါကမလို့အတိတမိုးရှိတဲ့ပစ္စည်းတွေဘုန်းကြီးတို့ထက်ပြီးမနေ့ပြင်ကသွားပြီးတော့လူမဲ့လာပေါ်တာဆေးရုံအတွက်မနေ့ပြင်ကညသွားအိပ်ပြီးတော့တပည့်ကမနေ့မှာပေးအပ်ရှူတာနဲ့အခမ်းအနားအဲဒီဆေးရုံအတွက်လည်းပဲ US ဒေါ်လာ5000အဲ့ဒါဂျမနီကတယောက်ထဲလာဂျမန်မျိုးသမီးကလေး
Oya la boda to ji de so ro ji de ga sa yi de ti ti ku so ro bhogale na we le lou ni de ha yin chon twa ama twa la boda ba chao ma la da le la ka sa ma ho de shin pya myon ni ja de so ro ji de sa yi de twa nga na ka ukkara so ro ji de ko dai ga yi lai ta a do ya aw twa chi chwe ni de no ta la ji je de area ji ma na la phin ni de dukkha du de yi ဟာမလည်းလုံးပြီးတော့စောစောတော့ပါမလဲငိုကျင်စိတ်တော့ပေါ့နော်မနိုင်မနေလွတ်ဖြစ်အဲဒါကြောင့်ဘုရားတို့စာလေးတစ်ခုရေးဖို့တယ်ဝန်သာခြင်းနဲ့ဝန်နေခြင်းအဲ့တော့ရေးကျောင်းပေါင်းခုနှစ်ကပြောထားတယ်300 နှစ်ထောင်နဲ့200လောက်ရှိတယ်အဲ့တော့ကျောင်းတစ်ကျောင်းလို့ဘုရားတို့ကဲသတိရအောင်လို့ဆိုတော့ရသွားတယ်အဲ့ဒါဘုရားတို့စီစဉ်တာခုနကဆေးရုံတော့ဆေးရုံနဲ့ဝင်ပြီးတော့အစားဆုံးကိုရှောက်ကြည့်ဆရာဝန်နဲ့ဆွေးနွေးလိုတာတွေဆင်းရင်ပြုဆိုတော့ဆေးကြီးကဒါတလန်လောက်ရှိတဲ့စာပဲကြီးထွက်တယ်အဲ့ဒါဘုရားကသူတို့တောင်းတာတခုပဲ ชาลุอภวยลุไม่ยะได้ลุจั้นนี่ตั๊วกูปิสิกริยาเดนเดลยูนิตเดชะปิสิริอกုံลงยะเนาะกันเลยตรคองเอ้อน่ะเนี่ยไอ้ปิสิริเสยยินเสียชะด้วยโหดีๆออราลุบิ๊ดกะนั้นป้องจิเลยเนาะเมซงติงกายะลองกาลูอ่ะมาลูลุยะมาเลยเดุษาเลยโหบ่อยอลูกันฐานะตะกาจอเชยก็เฮ้ ကျော်ရှိမဲ့၄၀လူကဌာနမှာလာနေတဲ့လူတွေဘယ်လောက်ရှိလဲဆိုတော့ဆရာတော်900လောက်ပဲရှိသေးတယ်။အခုကအိမ်မပြောဘူးအိမ်နေညာ။ဒီဆေးရုပ်ပေးတယ်။အဲ့ဒီတဲ့ကကျော်ရှိကစည်ရင်လာပြတယ်လာကျုပ်စည်ရင်နဲ့မှာဘယ်ကမျိုးနယ်ခုနှစ်မျိုးနယ်တော့ပြားတယ်လူထားလာဆက်ရုံကိုအော်ဒါလုပ်ပြီးတော့ထုတ်ပြီးပို့ပြီးလူဟိဆိုလောက်ချတယ်။ပြီးစည်ရင်လည်းရှင်း လူငွေကသိမ်းချောက်ရာဖြစ်အဲ့ဒါကဘုရားတို့ဒီကျွေးရတယ်နေသေးတယ်သုတ်ဆက်ရုပ်ကလည်းသဘောထားကြီးပါဆရာလူကျင်သလောက်သာလူပေးနေတဲ့ချိန်ပါပေးဆိုသိမ်းချောက်ရာမပေးရဘူးအဲ့ဒီတဲ့လာဘုဒ္ဓဆေယုံကလူကျင်သိမ်းပေါ့တော့ဟာဒုက္ခပါပဲကွာဆိုညဝိယအဲ့ဒါဘုရားပါညာရှိကိုမေတ္တာဖို့ကရုဏာဖို့ပေါ့လေမနေ့ပိုင်းကိုယ်စွဲထိုင်အာယုံ ပဲပိုက်ကိုယ်စွဲထိုင်အာယုံစမ်းပြီးအလုပ်ကလေးလုပ်နေတော့ကိုယ်နိုင်တော့တကားကိုကြီးကနေပွင့်တဲ့အတန်းချတယောက်တော့တက်လာပြီပေါ့အလုပ်ကမပြီးသေးလို့ဆက်လုပ်နောက်ကြပြင်မဲကအတန်းချအမျိုးသမီးသားဟာအမျိုးသမီးသားပါတယောက်ထဲလာတယောက်သုံးယောက်လာဒါလေးချောင်းကြည့်တော့ဘမမဟုတ်တကယ်ကြားသူ ဟိုရမလို့မေးလိုက်တာဆရာတော်တတိတော်ကဘမလူပြောပါဟောအစပင်ဆုံးခွားနေပြင်းနေတော့မမမေဒပဲ့ဟာကျန်တော်ဒေရဝရတက္ကသူကဒီပလိုမာပွဲရပြီးသားဂျာမန်မှာစကိုင်းတီတူဘုန်းကြီးတို့တက္ကသူမှာတစ်နှစ်နေပြီးတော့ဘုန်းကြီးစီမှာတတိပဋ္ဌာန်နေနေဥနန္ဒမာလာဆက်ပြီးတမာ ဒီလိုက်ရှင်လေးပြန်သွားပြီးတော့သူ့အမေအိုကြီးရဲ့အတင်းထွက်ခိုင်းတော့လူထွက်ရအဲ့ဒီလိုက်ရှင်လူထွက်ကလေးကဒေါ်လာ5000ဆူလာပြီးထိုင်းနေတာဟာတယောက်တည်းပဲဘယ်လိုဟိုစိတ်ထဲဝမ်းသာမှမသိဘူးဆိုင်နေပြီဘယ်လိုရှိကြရလဲအော်လာဘဒတော့ ကံကောင်းတာပဲတော်ရှင်ပြေတာပဲเนาะဟိုခိုင်းဆရာတွေပြောသလိုပြောရင်ထက်ဆရာကြီးတွေကသွားပြောသလားပေါ့လေဘိုးတော်ကြီးမယ်တော်ကြီးတွေကသွားပြောသလားပေါ့လေဒီလိုတွေးကြเนาะအရှင်ပြေတဲ့အကြောင်းပြောတယ်အဲ့ဒါနဲ့နေပါလာလောက်တာလေတပည့်တော်လှူမလို့လားဘာရီယူလာလဲဆို US ဒေါ်လာ5000မပြည့်တပြည့်လေးပြားတယ်ကိစ္စမရှိဘူးကဲ5000ပြည့်အောင်ငါပြည့်မယ်နေလှူချင်တာပြော တပည့်တော်တော့လေမုန်တဲ့တဲ့လူတွေရောဘုန်းကြီးတွေရောလှူဖို့ပဲတဲ့ဆရာတော်ကြိုက်တယ်လို့သုံးတယ်
ဆိုတော့သူ့တခါတည်းပြောတယ်လက်ဘုဒ္ဓဆေးရုံပစ္စည်း၅ပါးဘုလောက်ဝယ်ရမယ်ငါအဲ့ဒါနည်းနည်းကောင်းခဲနေတာနေရောက်လာတော့နေတော့အဲ့ဒါအကုန်လုံးအဲ့ဒီထဲကြိုက်လာစားကြိုက်တယ်လို့ဆိုပြီးတော့ပစ္စည်းတွေလည်းအကုန်ရောက်တော့လက်ပြန်သွားကြတယ်အဲ့ဒီကလေးမလေးနဲ့ကြောက်တော့သူ့ခေါ်တော့သူ့ကိုယ်တိုင်ရှုခိုင်းနော်ဘုရားဘာသာပြောပြောရင်သာဟတိကဒါနာဟုတ်လားကိုရီးလည်းရ နာတမျိုးလောကကြီးရနေကြည့်ပြောရင်ငါလူလဲတဲ့ပစ္စည်းဒီအလူခံတဲ့ပုံကိုယ်တွေကတကယ်30မဲ့လူလက်ထက်ရောက်အောင်ပေးရလားဆိုတဲ့တန်တရားတွေကအများကြီးရှိတတ်တယ်အဲ့ဒါကြောင့်ခေါ်သွားမယ်မေကိုယ်တိုင်လူနေလို့စေုံနဲ့လည်းသူ့ချိတ်ခိုင်းတယ်အဲ့ဒါ ကာယကံမြောက်ကရုဏာအရင်တော့ဘုရားဘာသာသူတော်ကောင်းတွေဟာမနောကံကရုဏာအင်အားမသေးဘူးယုံကြည်ပါတယ်ဝစီကံကရုဏာလည်းအင်အားမသေးပါဘူးယုံကြည်ပါတယ်မဇာလည်းပဲခက်ကြဲကြဲဆိုပြီးတော့မေတ္တာပို့ကရုဏာပို့အတန်ချင်းနဲ့တတ်တောင်းអော်သေးတယ်နော် ဝေစီကံကရုဏာလေဟုတ်တယ်မဟုတ်လားအရှင်ရမနေလူတိုင်းလူရပြီးပါညာဩရတယ်အဲ့လိုဩပြီးတော့ဒီလိုကရုဏာပဇန်းနဲ့ပွားနေတာကြားရတာနားထဲမှာအလွန်ချမ်းသာတယ်နော်သို့တော့ကုလဒုက္ခဖြစ်ပြီးဆိုတော့ပရိသတ်ကြီးကာယကံကရုဏာကပို့ပြီးတော့ခကြီးရောက်တယ်အလုံးကိုဒီကလေးတည်ကြွနေတာကအဲ့ဒါဖြစ်အောင်လုပ်ကြ ဒုက္ခဘိဗုဒ္ဓနာအနာထဘာဝဒသနာပဒဌာနာကရုဏာဘုန်းကြီးတို့ပြီးတမှာကစုံနေဒုက္ခဘိဗုဒ္ဓနာအနာထဘာဝဒီစလုံးကတော့စိတ်ထိခိုက်စရာကောင်းဒုက္ခပြင်းစွာနှိစ္စခံရသဖြင့်အနာထဘာဝအလုံးဆိုကြည့်ပါအနာထဘာဝ အဲ့ဒါကိုနားထဲမှာချမ်းသာအောင်ခုဘုန်းကြီးဖတ်ပြသလိုဖတ်ပြန်ဖတ်လိုက်အနာထဘာဝအဲ့ဒါမဖတ်တတ်ရင်အနာထဖြစ်သွားတယ်အနာရီထလားသလားဘုန်းကြီးတချင်းတစ်ပုတ်ထဲမှာဟိုတော်တော်နားထဲမှာအရှင်းမပြေဘူးကြားအနာထဘုန်းကြီးစက်ထားတဲ့စာလေးတစ်ပုတ်ရှိ ဘုရားရှင်ကိုချစ်ကြည်ညိုကလူအိုလူနာအာနာထာကိုဘယ်လိုလဲအာနာထာဘုရားရှင်ကိုချစ်ကြည်ညိုကလူအိုလူနာအာနာထာကိုမေတ္တာပို့၍ရိုသေးလေးမြလှုပ်ကျွေးအပ်၏ဒါလေးဘုန်းကြီးတို့အစေးနဲ့ပတ်သက်လို့လူအိုလူနာဒုက္ခပြင်းနေပြီအိုလိုဒုက္ခနာလိုဒုက္ခ ကိုယ်ရရင်နဲ့လေနဲ့ထီလို့ဒုက္ခအာကိုရပါပြီမဲ့ဒါကိုအနာထဒီလိုဖတ်အဲ့ဒါအနာထလို့ဆိုသွားလိုက်တော့ဟောနာတပြည့်ဖြစ်တော့နော်ဟိုကျောင်းတက်ကတတိကြီးလေဒီလိုပဲနော်အနာထပင်တိကလို့ဖတ်မှာပူကောင်းတာအနာထအာကိုရမဲ့ပင်ဒထမင်းဣကကျွေးတယ် ဒီတတိပါလို့အဲ့ဒီတတိပါလို့လည်းအာကိုရမဲ့တဲ့ပုဂ္ဂိုလ်တွေကိုထမင်းကျွေးတယ်ဒါကြောင့်သူခေါ်အာနာထပိဋိကဒီလိုလေးပါနော်ပါဠိဖတ်နည်းလေးတွေလည်းဘုရားတို့ပြေသာသင်ထားကိုနဘုန်းကြီးတို့အဓိကထားပြောနေတဲ့စလုံးကရုဏာဒါလည်းပြောင်းဖတ်ပါဦးကရုဏာ ကယုဏလို့ပဲတော့မှမဖတ်နဲ့မဟုတ်ဘူးเนาะကရုဏာเนาะအဲ့လိုကယုဏကယုဏလောက်တာကတခြင်းဆရာတွေတခြင်းဆိုတဲ့လူတွေတခြင်းရေးတဲ့လူတွေရေးလိုက်ရင်ကယုဏနဲ့ကြီးလာတာပဲဟောသူတို့တွေเนาะဘုရားဟောပြီးတဲ့ကနဲ့တခြင်းထက်ရေးပြီးတော့ဘုရားစာတတ်တဲ့ပုဂ္ဂိုလ်ထံမှာသူတို့တခြင်းကိုအစ်ဒစ်မလုပ်ဘူးเนาะ
ဘုရားဆံကစလုံးတွေကိုတခြင်းနဲ့ထက်သုံးပြီးတော့သုံးကျင်တော်သုံးပြီးဆိုကျင်တော်ဆိုသွားကြတယ်အဲ့တော့ဘိုးစလေးဥပုညာရေးတဲ့စာတစ်ခုရှိတယ်မျက်စိနော်ဓမ္မဆက်ကိုဇာဇကံရောရှဲ့ပြည့်သူကလည်းအတန်တန်ဆလေးဆရာရေးသွားတယ်ဗါရဲမျက်စိနော်ဓမ္မဆက်ကို ဇာဇကံရောရှဲ့ပြည့်သူကလည်းအတန်တန်လူရင်းလေးကောက်ရော့တာစားတော့ရှိကြီးတယ်ကဲရှိသေးကုကရုဏာဒိဗ္ဗေဂယုဏဖတ်မှာဆိုလို့ပြင်ပြောတယ်နော်တိဒုက္ခရောက်သူတော်ကမြင်ရကြားရနေစိတ်နှလုံးထဲမှာတုံလှုပ်စွာခံစားတတ်ရနှစ်ကရုဏာရဲ့အဓိကအကြောင်း ဒုက္ခပြင်းစွာနှိမ့်ဆက်တဲ့ပြင်အကိုရမဲ့တဲ့ပုဂ္ဂိုလ်တွေကိုမပြတ်မပြကြည်ချင်းကြောင့်တဲ့ဘာဖြစ်ကရုဏာဖြစ်ရမယ်ဒါအပြည့်တမအဲ့ဒါဆိုလို့ရှိရင်စိတ်ထဲမှာရောနှုတ်မှာရောအဲ့ဒီလိုကရုဏာဓာတ်တွေဖြစ်နေရင်ဒီမှာပဲရမလားတယောက်ထဲပြန်မှာပြီးသွားခြင်းရင်တော့ဒီမှာပဲရ เมตตากรุณามุทิตาอุเบกขาเตียรี่บ้าผู้เปมมาวิหารแล้วตัวမျိုးก็เปมมาสริยะเนาะหลุญญะติขึ้นเนี่ยต้องไม่เข้าเปมมาบีอยากอ๋อขึ้นเนี่ยเอ้อเปมมาบีตั้วมั้ยเมตตากรุณามุทิตาดีเตียรี่ปွားเบยตั้วอเมนซงโกยะแม่โจบาเปมมาโกเนี่ยวเด้เปมมาบีตั้วมาโหมานะตั้นโจโยจิทุกข์ขึ้นในดาดีใต้ท้าเพชรขึ้นมา เบิกเนาะเอ้ออามนาดาเนาะพ่อพี่โหกบายะยะสวนิปวยดิพุทธภาษาจีลากันนี่มาสึกาပြောလို့ရှိစပီကာတရားကစကားပြောတဲ့လူကกรุณาအကြောင်းပြောသွားပြီဆိုကြပါဘူးအဲ့ဒါရိုးရိုးစင်စင်ပြောတာဟောတတ်တဲ့ပုဂ္ဂိုလ်เนาะခင်းနေရှင်ဟာစပ်ပြီးတော့မဟောတတ်တဲ့ပုဂ္ဂိုလ်ကတော့ ကရုဏာရဲ့ကျိုးကပြန်မပြီးရောက်တယ်ဆိုလဲဆိုလိုက်ကိုတော်တကူကောင်းချမ်းသာဆိုဘယ်လိုဖြစ်ရှင်းလဲကိုတယောက်နဲ့ပြန်မပြီးသွားဖို့ချင်းနေတဲ့ဒုက္ခရောက်သူတွေကိုဓမ္မမကျွေးဘူးဝမ်းမပေးဘူးကိုတော်တကူကောင်းဆန်တယ်ဒါ ญาติสามญาติกรณ์ญาติก็ยั่วเฉตรงบ้านเนี่ยตัวจิตปริจีสาอุยรณะทุนีทานลงมาผ่ายดาตุ้ยโลกัตตะสริยัญญาตัตถะสริยัญบุทธัตถะสริยัญสริยะบรรณมโยปฐมโลกัตตะสริยัญยัตถะโลกะ လူသားအလုံးတို့ဤအကျိုးစီးပွားအတွက်ကျင့်တော်မယ်ဒုတိယပါတယ်လေညာတတ္ထသရိယသွေးသားဆက်တဲ့ဆွေတွေမျိုးတွေရဲ့အကျိုးစီးပွားအတွက်အလုံးလုံးပဲပြီးတော့မှနံပါတ်3ကြတော့မှပါတယ်လေသူဖျားဖြစ်ဖို့ကိုတတ္တိယနေရာမှာထားအဲ့ဒီအစီအစဉ်လေးက ใจได้ใจผู้ได้ก่อนฮะใจได้ใจผู้ได้ก่อนเอ้อล่ะทิเบตยุโคเรียญี่ปุ่นมองโกเลียมหายานะไกลเนี่ยเอ้อล่ะใจไปแล้วอกลงบาผิดพยาธิผู้ลุกจักพยาธิมาโลกัตตะสริยะโกส่งแยกได้มั้ย strive in welfare for all beings တတ်တော်အလုံးရဲ့ကျိုးစီးပွားတဲ့ငါဆောင်ရွက်မယ်ဒါပေမဲ့တတ်တော်အလုံးရဲ့ကျိုးစီးပွားကိုဆောင်ရွက်မဲ့ပုဂ္ဂိုလ်ရဲ့နှလုံးသားမှာပါရမီ7ပါးမပြောနိုင်တော့များလွန်ကြီးတယ်ဘယ်နှစ်ခုပဲပြောမယ်ကရုဏာနဲ့ပညာဘာနဲ့ကရုဏာနဲ့ပညာနှလုံးသားထဲမှာအဲ့ဒီနှစ်ခုအပြည့်အစုံအထွတ်ထိပ်ရောက်အောင်ရှိမထားရင်ဘယ်ကျိုးစီးပွားမှာဆောင်ရွက်လို့များဟုတ်လား ကရုဏာကသူတို့ဘာလဲကျိုးစီးပွားကိုကြည့်ပညာကဘာလဲအဲ့ဒီကျိုးစီးပွားကိုငါဘယ်လိုမနေ့လောက်ရမလဲ
ဘယ်လို organize လုပ်ရမလဲဘယ်လို constant လုပ်ရမလဲပညာကပါတယ်လေနေစနစ်ပိုင်းဟုတ်လားကရုဏာကတော့စိတ်ဓာတ်နှလုံးသားရဲ့အရေးချက်ဘုန်းကြီးတို့ရှင်းရှင်းခန်းငယ်ငယ်ပိုင်းကတရားဟောအစအစဖျားရှိခိုးရွတ်ဆိုပြီးတော့ဘုန်းကြီးတို့တရားမွဲစခုတော့အဲ့ဒီဘုရားရှိခိုးအစမေတ္တာဘိုးနဲ့တရားမွဲဖွင့်ဓမ္မသဘင်ဖွင့်ပါနော်ကရုဏာသီတလဟရယံပညာပိဇောတဝိရဒမောဓမ္မံသနရမရလောကကရုံဝန္တိသုခတံဂတိဝိမုဒ္ဒံကဲကဲတော့ကိုယ်လည်းကြိုက်လို့နေတဲ့ဘုရားရှိခိုးတာဒီတိုင်းရှိခိုးတရားဓမ္မသဘင်နဲ့ဒါနဲ့စာအမိအမောက်မှာတက်ပါအောင်မလားလို့စိတ်တော်ပူတယ်ရွှေရွှေဒုဒက်တွေလည်းပြောလာပြီးပြောဆိုပလင်မော်တက်တိတ်မဆိုးသေးပါဘူးနော်ဒါပေမဲ့ဟိုအချက်တွေဒီပါလာကရုဏာသီတလဟရယံမဟာကရုဏာတော်များအတွင်တပ်ဖြင့်လှလဖွင့်လျာအေးမြစီပင်ကြည်လင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူဝေထသောပညာပိဇောတဝိဒ္ဓမောဟတမံအရဟတမပညာတိဥသောစီမီယောင်ဖြင့်အဝိဇ္ဇာတိဥသောမိမ့်မောင်ကိုပယ်ဖြောက်တော်မူပြီးထသောသနရမရလောကကရုံလူနှင့်တကွာသောနတ်ဥစွာသောတတ္တလောကတစ်ခုလုံးဤညုံယုံဥခိုက်အလေးအမြတ်ပြုတတ်သောဆရာတဆူဖြစ်တော်မူပါပေထသောကတိဝိမုတ်တံဒေဝမနုဿနိရယနိပေတသရိသံလာယံရှိငါတံမကတိမာရထုသာကိလောကံဝိဒ္ဓသောဗုဒ္ဓံသစ္စာလေးယတအတိမေမယရှိကိုရောမြတ်ကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောထုံထုံများစွာငါခန္ဓာကိုသုမသမောခြုံရတော်သည်ဘွန်ဒေဝဓမ္မတရားဟောတရားနာဘိယံကွာ၍ချမ်းသာစေကြောင်းဆုမွန်တောင်းလျက်အောက်ခေါင်းညွတ်ကျလက်ဆုံးမောကရှ िख ိုးကြောကြပါကုန်၏မြတ်စွာဘုရားသာသာသာငယ်တော့ကဘုရားဟောတပတ်တပင်မှာဒါနဲ့ဖွဲ့ပြောချင်တာကအဲ့ဒီဘုရားရှ िख ိုးဟာသူသူငါငါရေးတာမဟုတ်ရသံပြပရိနိဗ္ဗာန်စံမီးတယ်တော့နှစ်6အဲ800ကျော်ကျော်လေးပါပေါ်ပေါ်လာတဲ့အထကရာဆရာတော်ကြီးဗုဒ္ဓဂောသသူရေးတာတဲ့ဘလောက်ဟောင်းနေပြီလေဒီဘုရားရှိခိုးကနော်ဗုဒ္ဓဂောသဆရာတော်ကြီးကသုတ်တံပိဋကကိုသူအဖွင့်ရေးတော့မယ်ထကရာရေးတော့မယ်ကြာရင်ဆက်စားခြင်းဒီအတိုင်းဘုရားရှိခိုးအဲ့တော့ဒီစလုံးလေးမှာဒီမြတ်ရှိခိုးမှာစလုံးနှလုံးကိုပဲရွေးပြောပါဘရုဏာသီတလဟရယံဒါလေးပဲပရိသတ်ကြီးကရုဏာသီတလဟရယံဆိုကြည့်လိုက်ကရုဏာသီတလဟရယံယတ်ဟရယံဟတ်အဲ့ဒီဟတ်မှာသီတလအင်းဒီနှလုံးသားဘာကြောင့်အေးတယ်ကရုဏာဝင်မအေးဟုတ်လားနှလုံးသားအေးချမ်းရင်လည်းပုဂ္ဂိုလ်ဒီနှလုံးသားထဲမှာဘာထက်တာကရုဏာထက်အဲ့ဒီကရုဏာရဲ့တတ္တိကဒေါသနဲ့သောကကိုဘာလို့ပြောလဲဖယ်ပြစ်ဒုက္ခရောက်တဲ့ပုဂ္ဂိုလ်ဒီတဒုက္ခမှာလွတ်ပါစေစိတ်ထဲနှစ်ဗဇက်ကဆုသုံးကိုယ်လေးရောက်ထလုံးလိုက်တော့ကလွတ်မြောက်သွားလိုက်ရင်ရှင်ထဲမှာဘလို့ကောင်းလိုက်ခံစားလို့ကောင်းလိုက်မလဲလို့အေးအေးချမ်းချမ်းเนาะအဲ့ဒါကြောင့်ကရုဏာဓာတ်ဝင်ရင်ရှင်ထဲနှလုံးထဲမှာဘာဖြစ်လဲအေးချမ်းအဲ့ဒါကြောင့်เนาะခင်မိသောကျမ်းပြုပုဂ္ဂိုလ်တွေကအင်းလေးလို့ရေးတဲ့အခါ compassion is a quality of the heart နှလုံးသားရဲ့အေးချမ်းတာကရုဏာဒီလိုရေး
သောတာဒီနေရာလေးမှာကရုဏာတစ်ခုတည်းနဲ့ဘုရားတို့ပြေးတယ်လုပ်ငန်းတွေကိုလုပ်ကန်ဆောင်ရတဲ့အခါမှာတကယ်လုံလောက်မလားလို့ဆိုတော့ကရုဏာတစ်ခုတည်းနဲ့မလုံလောက်အဲ့ဒီကရုဏာစိတ်ဓာတ်နှလုံးသားထဲမှာဝင်လာရင်အဲ့ဒီပုဂ္ဂိုလ်ဟာမေတ္တာဓာတ်လည်းပဲအလိုလိုပါလာဒီဘာဝနာနှစ်ခုစလုံးကဒေါသကိုဖယ်ရာကြီးကရုဏာရဲ့နောက်ကပါလိုက်လားမေတ္တာတရားဓာနဲ့ကိုပြီးပြီလားကရုဏာမေတ္တာအားကောင်းတဲ့ပုဂ္ဂိုလ်ကဘာဖြစ်လဲသီခံအားလည်းကောင်းတာငါလည်းသီခံခရီးကြမ်းလည်းသီခံရေတဲ့မိုးတဲ့လည်းပဲဟဲ့လားသွားပဲခြေခိုက်လည်းသီခံဒီပူပွရလည်းသီခံမအိယာမစားလည်းသီခံဒီလိုရတယ်နော်အဲ့တော့ကရုဏာရဲ့နောက်ကယံပြီးပါတာကဘာတယ်လဲမေတ္တာခန္တီပါရမီရာဘာသူတခါတည်း interrelated ဖြစ်ပြီးတော့ပါလာနော်အဲ့ဒါ compassion loving kindness and patience သိခတ်တရသိခတ်လည်းကောင်းလာတယ်မေတ္တာလည်းကောင်းတယ်ကရုဏာလည်းကောင်းတယ်နှလုံးသားမှာဘာဖြစ်လဲအယိချင်းနေပြည့်တယ်အဲ့ဒီပုဂ္ဂိုလ်ကနောက်ထပ်ဘာဖြစ်လဲ forgiveness ခွင့်လွတ်နိုင်တယ်တဲ့သတ္တဝါလောကကြီးအမှားယွင်းဟုတ်လားခွင့်လွတ်ခြင်းသိခံအားကောင်းရင်ခွင့်လွတ်ခြင်းအလိုလိုရအဲ့တော့အရာရာကိုအပြစ်ကြီးလျှောက်ယူနေမယ့်အစားပြိဿကြီးဘာလို့တချို့ကိစ္စတွေခွင့်လွတ်ပြခွင့်မလွတ်နိုင်ဘူးဟာဟိုအောင်တော့မပြန်ပြီအေးအေးယူဒီကောင်လည်းမပြန်ပြီအေးအေးယူဆိုကုန်ပါပဲဟလာကြံမှာမဟုတ်မတဲ့လူကအကုန်လုံးတော့နေနေဖြစ်အဲ့တော့ကြောင့်ခွင့်လွတ်ခြင်းသိခံခြင်းအဲ့ဒါခန္တီနဲ့မေတ္တာနဲ့နော်ကရုဏာနဲ့ဒီသုံးခုပေါင်းပြီဆိုတဲ့အခါမှာခွင့်လွတ်ချက်အားပါတယ်ဒါရင်မဲလားလို့ဆိုတော့နောက်ကြတော့စားစရာမရှိဘူးပြေးလိုက်ကွာအဝတ်မရှိဘူးပြေးလိုက်ကွာ generosity ရဲ့ရဲ့ရောရောစွန့်လွတ်တဲ့ဒါနအလိုလိုဒီချက်ပါတော့အဲ့ဒါကြောင့်လို့ပြောရင် compassion သူကတော့ main source တို့မှာပူပေါင်းပါဝင်လာတဲ့အင်ဂျင်တွေက love loving kindness ပြီးတော့ patience ပြီးတော့ forgiveness ပြီးတော့ generosity အဲ့ဒါတွေပါတယ်လဲဆိုနှလုံးသားရဲ့အယိချင်း quality of the heart အဲ့ဒါတွေနဲ့ပြည့်စုံတော့မေတ္တာကရုဏာခန္တီသီလခံခြင်းတွေခွင့်လွှတ်ခြင်းတွေသိကောင်းဟာနှလုံးသားပဲနူးညံ့တော့သူတော်ကောင်းကြီးပေါ့သို့သော without education without wisdom without knowledge မေတ္တာကရုဏာခန္တီတွေတော့အပြည့်ပဲဘာပညာမှမတတ်ဘူးဘာမှမလွတ်တတ်မခံခွဲတတ်မစည်စင်တတ်မအုပ်ချုပ်တတ်ဘူးဆိုလို့ရှိရင်ပညာကင်းမဲ့တဲ့ဘာဖြစ်သွားလဲ good hearted blind စိတ်နှလုံးကောင်းတဲ့လူအတယောက်ဖြစ်သွားမယ်နော်အဲ့ဒါကြောင့်ဘယ်ကဖြစ်ဆွဲရမှာကဘာလဲပညာဘာလို့လဲပညာမြတ်ဗုဒ္ဓကဟောတော်မူတဲ့သုတ်တန်လေးကိုကြည့်နော်ဒီစိတ်တန်2မျိုးပြဋ္ဌာန်းဟောထားတာဘာနဲ့ဘာနဲ့ကရုဏာနဲ့ပညာကရုဏာကတတ္တဝလောကကြီးတစ်ခုလုံးကိုဘယ်လိုဆောင်ရှောက်ရမလဲကြည့်ပညာကတော့သူတို့ရဲ့ဘဝကို upgrade ပေါ်လေဘယ်လိုတင်ပေးရမလဲနီးစနစ်ကိုချက်မှတ်ဟုတ်လားအဲ့တော့ပညာခုနကစလုံးလေးတလုံးဆိုပြပညာပိဇောဒဝိဟဒမောဟဓမ္မထပ်ဆိုကြည့်မယ်ပညာပိဇောဒဝိဟဒမောဟဓမ္မဆိုကြည့်ပညာပိဇောဒဝိဟဒမောဟဓမ္မမောဟဓမ္မမောဟဆိုသောတမအမိုက်မှောင် the darkness of a delusion လောကရဲ့ဒီအမှောင်ကြီးကို how to remove ဘာနဲ့ဖယ်မလဲပညာပိဇောတာဆိုပညာပိဇောတာအဲ့ဒါလေးပဲအဲ့ဒါလေးပဲဆိုပြန်ဆိုပညာပိဇောတာတောက်ပတဲ့ပညာရဲ့အယောင်နဲ့ဘာကိုဖယ်မလဲလောကီမောဟအမှောင်ကိုဖက်ပြ။အိုးဘုရားရှိခိုးတွေရွံ့ရွံ့ရွံ့နေပြီးတော့ပြိဿကြီး
နားမလဲသေးရင်အရသာမပေါ်ဘူးနော်အရသာပေါ်အောင်လုပ်ချက်ကိုဓမ္မယုံကြည်တကူလို့မီးဖွင့်ထားတော့အပေါက်တွေသွားတာပဲမီးတွေမရှိခင်တော့ဓမ္မယုံကြည်ပါပဲမောင်းဆွစ်ကိုတန်းအောင်လဲဆိုလဲဆိုလိုက်ရော life comes in darkness goes out မိခလို့ဖွင့်လိုက်တဲ့အချိန်မှာအလင်းရောင်ဝင်တာနဲ့တပြိုင်တည်းတည်းအမောင်းတက်ပါလောကရဲ့အမှောင်ကိုဘာနဲ့ဖြောက်မလဲ။တတ္တဝါတွေကအကန်းတွေတဲ့အမှောင်နဲ့လမ်းလျှောက်နေကြတယ်။အဲ့ဒီ darkness of a delusion, darkness of the life, darkness of the world အဲ့ဒါကို how to remove ဘာနဲ့ဖယ်ပြစ်မလဲ။ပညာနဲ့ဖယ်ရတယ်။ဒါတော့တူတူလေးအလုံးမှတ်ပြီးတော့မှတ်တော့ကရုဏာဖြင့်နှလုံးသားကိုအေးချမ်းစေရမယ်။ပညာဖြင့်ဘဝအမှောင်ကိုဖယ်ဖြောက်နောက်တစ်ပြည့်ပြောကရုဏာဖြင့်နှလုံးသားကိုအေးချမ်းစေတယ်ပညာဖြင့်ဘဝကိုတောက်ပြောင်းစေတယ်ဘုရားကစာအတိုင်းပါတော့ပြန်တယ်အရုဏာသီတလဟရယံမာကရုဏာတော်မြတ်အတွင်တဖြင့်လှက်လာပွေလျာအေးမြစီပင်ခြေလင်းသောရွှေစိတ်နှလုံးတော်လည်းရှိတော်မူပေထသောသန္ဓရပညာပင်သောတဝေဒမောဟဓမ္မံအရဟဓမ္မပညာတိဟုသောစီမီရောင်ဖြင့်ဘဝ၏အမိုက်မှန်ကိုပယ်ဖြောက်တော်မူပြီးထသောအဲ့ဒါကြောင့်အလုံးသားသူတော်ကောင်းလေနှလုံးသားရဲ့ရည်ချင်းသည်ပြိတ္တဤပြောပါပါလေကရုဏာတရားသူရဲ့ယံဒီဘာတွေပါဝင်လာရမလဲမေတ္တာတရားခန္တီတရားခွင့်လွှတ်ခြင်းပေကံကျဲရဲ့ရောခြင်းကရုဏာရဲ့နောက်ကနေလိုက်အဲ့ဒါက quality of heart နှလုံးသားမှာဒီရဲ့ချင်းရှောက်ပြီးတော့မှ quality of the mind စိတ်ဓာတ်ရဲ့အရေးချင်းကပါတယ်ဘဝကိုတောက်ပြောင်စေသောဗာလေပညာဘဝအမှောင်ကိုပယ်ဖြောက်နိုင်သောဗါရဲ့ပညာအဲ့တော့ယံခံမှာလူတို့ချုပ်ပညာသိတတ်မေတ္တာမရှိဘူးကရုဏာမရှိဘူးခန္တီမရှိဘူးလောကမှာတွေ့လိမ့်မယ်နော်အာ educated လမ်းနဲ့တတ်လိုက်တာအကြီးကျယ်ပဲနည်းနည်းမှပြီးမကောင်းဘယ်သူမှနည်းနည်းမှခွင့်မလို့ဘူးဘာဖြစ်ပညာတတ်လူမိုက်ကြီးဖြစ်နေမှာဟုတ်လားแต่ปูจอกผู้ก่อเลยเนี่ย hard hearted wise man จันดันต่อเส้นในลงชื่อได้ปัญญาดัดเนาะจอกผู้ก่อเอราจะอารมณ์บวชมาปิสอดดีณะลงแม้บาเน่บาเน่ณะลงตาเยยีชินกรุณาสิทธิ์ตาเยยีชินก็ปัญญาเอริปัญญาสุดิอะเทมาเนาะreasoning ဘာအကြောင်းအကျိုးကိုစစ် investigate နော်ဟုတ်လားမဟုတ်လားဆိုတာကိုစစ်အထာနထအကျိုးရှိမရှိကိုဝေဖန်တယ် criticize နော်အဲ့လို Susan that စစ်တတ်ဝေဖန်တတ်အဲ့ဓာရီကဘာတွေထဲမှာရောပါလားပညာရဲ့နောက်ပါနေအကုန်လုံးပါလာတယ်အဲ့ဒီပုဂ္ဂလိရဲ့ဒီပေတိုင်ပြောရရင် understand detail အသေးစိတ်ကိုသိတာပါပါပညာဟုတ်လားအဲ့တော့ဘဝအလုံးနှလုံးသားလည်းအချမ်းအောင်ဘဝအပေါင်းကိုပယ်ဖြောက်ပြီးတော့ဘဝလည်းတောက်ပြောင်းအောင်အလုံးသားသူတော်ကောင်းတွေဘဝမှာလိုအပ်တဲ့ noble qualityမုံမြတ်တော့အရေးချက်နှစ်ပါးကိုဗါရဲပါ compassion and wisdom နော်ကရုဏာတစ်ခုတည်းသွားရင်စိတ်နှလုံးတော့ကောင်းတယ်ပညာမဲ့ရင်သူတော်ကောင်းလူအဖြစ်သွားမယ်ပညာရည်တက်ပြီးတော့မေတ္တာကရုဏာကဲမဲ့လို့ရှိရင်လည်းပဲပညာတတ်လူမိုက်တွေဖြစ်တတ်တယ်အဲဒါကြောင့်ဘဝမှာဒီနှစ်ခုအလုံးစုံညီစေခြင်းနဲ့ဘုန်းကြီးတို့ရဲ့တိုင်းပြည်ဘုန်းကြီးတို့ရဲ့ကဘာကြီးတစ်ခုလုံးမှာလိုအပ်ချက်ကဒီအရေးချင်းတစ်ခုခံချက်ညီဖို့သိလို့နေတချို့လူတွေသိပြီးတော့စိတ်ထားကောင်း
ဘာမှလုပ်တာရုပ်လူတွေသိလုပ်တတ်တယ်အာကရုဏာမေတ္တာခန္တီကင်းမဲ့တော့အလွန်ကျန်တတ်တယ်အဲ့ဒါကြောင့်ဘဝတစ်ခုလုံးရဲ့အရေးချင်းဟာအဓိကဒီနှစ်ပါးဖြစ်ပါအဲ့ဒါကိုဗုဒ္ဓဂေါသဆရာတော်ကြီးကသူ့ကျမ်းတွေသုတ်တံပိဋကတ်တွေကိုရေးတိုင်းရေးတိုင်းအစအစဘုရားရှိခိုးဟာဒါနဲ့ဒီရှိခိုးသွားတာဘုန်းကြီးတို့သုံးသပ်လို့ရတယ်ငယ်ငယ်ကတော့ဒီလောက်မသုံးသပ်မိပါဘူးအခုအသက်ကြီးကြီးလာတဲ့အချိန်ကျတော့ဟောဒီသူတော်ကောင်းတွေဘယ်နဲ့ကြောင့်ဒါတွေဒီလိုရှိခိုးတယ်ကြီးလဲတော့ဘုန်းကြီးဒါလာသုံးသပ်လို့ရနော်အဲ့တော့ဒီကနေ့မင်္ဂလာဈေးရဲ့ဒီမင်္ဂလာကောင်းမှုဒါနဆိုတဲ့ဒီမင်္ဂလာကောင်းမှုပွဲမှာအလုံးသောလူသားတိုင်းအတွက်လူအပ်ချက်နှစ်ခုဆိုတော့ဘုန်းကြီးတို့ပြောပါလေမွန်မြတ်သောအရေးရှင်းနှစ်ပါးဘာနဲ့ဘာနဲ့လဲသရဏံအဲဒါကြောင့်သရဏံအကောင်းလို့ရှိရင်ဒုက္ခရောက်သူတို့အတွက်အားကိုးရာဖြစ်မယ်ဟုတ်လားပညာအကောင်းလို့ရှိရင်အဲ့ဒီဒုက္ခရောက်သူတို့အတွက်လောကဆံရွက်တဲ့လုပ်ငန်းတွေဟာစနစ်တကျเนาะတိတိကျကျထိထိရောက်ရောက်ရှိလိမ့်မယ်เนาะအဲ့တော့လောကကြီးရဲ့ဘဝအမှောင်ကိုတော့ဘာနဲ့ဖြောက်လူသားတွေရဲ့နှလုံးသားရဲ့အပူကိုတော့ဘာနဲ့ငြိမ်းရငြိမ်းချမ်းရင်းနဲ့ဘဝတောက်ပြောင်းရေးဆိုတာဒီရေချင်းနှစ်ပါးလို့အဲ့ဒါလေးပြောပြီးတော့ဘုန်းကြီးတို့ခေါ်ပြောပွဲကိုဤကုန်ချုပ်ပြီးတော့ရေစက်ချအခမ်းအနားသိအောင်ဟုတ်လားခေါ်ပြောတဲ့အချိန်တနားရင်ရှိပါတော်ပြီပေါ့နော်ကဲအလောကောင်းဖို့ကိုအမြဝေးပြီးတော့အခမ်းအနားသိလိုက်ရအောင်အလောလေးဆိုရအရှင်ဘုရားတရားသီလတရားသီလသာဃပညာသာဃပညာလေးပြာသောတရားလေးပြာသောတရားသာရှိကြပါကုန်သောသာရှိကြပါကုန်သောဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ကံဉ္ဇဝရိယဖြင့်ကံဉ္ဇဝရိယဖြင့်ရှားပွေစုဆောင်၍ရှားပွေစုဆောင်၍ရရှိထားသောရရှိထားသောပစ္စည်းတို့မှပစ္စည်းတို့မှသံအားရှိသမျှသံအားရှိသမျှထုံထောင်ကြ၍ထုံထောင်ကြ၍ကျပ်ငွေရ95သိန်းကျော်195သိန်းကျော်တန်ဖိုးရှိသောတန်ဖိုးရှိသောပစ္စည်းတော်ကိုပစ္စည်းတော်ကိုကေယမရီတိုင်း၌ကေယမရီတိုင်း၌လေပေးရေပေးလေပေးရေပေးသိရောက်ကြ၍သိရောက်ကြ၍ကိုစိတ်နှစ်ပါးကိုစိတ်နှစ်ပါးဆင်းရဲကြကုန်သောဆင်းရဲကြကုန်သောယဟန်သာမဏေယဟန်သာမဏေသူတော်သီလရှင်ကောင်းမှုဤဤကောင်းမှုဤဘုဘာကကိုဘုဘာကကိုလေပေးရေပေးလေပေးရေပေးသိရောက်ကြ၍သိရောက်ကြ၍အသက်ခန္ဓာအသက်ခန္ဓာဆုံးရှုံးကြကုန်သောဆုံးရှုံးကြကုန်သောယဟန်ရှင်လူယဟန်ရှင်လူဤသူတို့အားဤသူတို့အားကြားသိပါစေကြားသိပါစေအမြဝေဤအမြဝေဤဝေလိုက်ကြအမြဲ